အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုကတော့ဖုန်းနေနဲ့သက်ဆိုင်တဲ့အကြောင်းအရာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းသုံးနေပြီးတော့သဘောကျတဲ့ Mi product တစ်ခုကို sharing လုပ်ပြီးတယ်ဆိုရင်ပိုမှန်ပါလိမ့်မယ်အားလုံးဆိုကျွန်တော်တို့ကတနေ့ကုန်ဒါ editing လုပ်တာပဲဖြစ်ဖြစ်စင်းတရားတွေလုပ်တာပဲဖြစ်ဖြစ် design တွေဆွဲတာပဲဖြစ်ဖြစ် monitor ရှေ့မှာအထိုင်များတယ်ပေါ့ကွန်ပျူတာကြည့်တဲ့အခါမှာမျက်လုံးထိကြိုက်တာကိုတက်တာစီနိုင်တဲ့Miရဲ့ဒီ light bar လေးပေါ့နော် monitor hanging လည်းခေါ်တယ် live bar လို့လည်းခေါ်တယ်အဲ့ကောင်လေးကိုကျွန်တော်တို့မိတ်ဆက်ပေးချင်တာပေါ့အဓိကကျွန်တော်တို့အဲ့လိုတနေ့ကုန်သုံးတယ်ဒီမဲ့ကျွန်တော်နမူနာပြပေးမယ်ပေါ့ဗျာဒီမဲ့ကျွန်တော်မိပိတ်လိုက်ပြီဆိုတာမိပိတ်လိုက်ပြီးကျွန်တော်ဒီမဲ့ကွန်ပျူတာကြီး monitor ကြီးကိုတနေ့ကုန်သုံးနေတဲ့အနေအထားတစ်ခုမှဆိုဒါ live bar မတက်ထားရင်ဒီလိုဆူဆူကြီးပေါ့နော်အဲ့တော့ဒီမဲ့ကျွန်တော် live bar ရှိရပေါ့နော်ဒီကောင်လေးဖွင့်လိုက်Mi live bar လေးက monitor ကနေပြီးတော့ direct ထွက်တဲ့အလင်းရောင်အဲ့လိုဖြတ်ချပေးလိုက်တဲ့အတွက်ကျွန်တော်တို့ဒီ monitor ကြီးကိုကြကြကြည့်နိုင်တယ်မျက်စိထိခိုက်မှုလည်းတက်တာတယ်ပေါ့ဒီ product လေးကကျွန်တော်တို့ wireless clock လေးပါတယ်တော်တော်တက်တက်ရဲနဲ့လှတယ်ပြီးရင်လည်းကျွန်တော် unbox လုပ်ပြင်မယ်ပေါ့နော်ဒီလို one color ပေါ့နော် color tone ကိုလည်းစိတ်ကြိုက်ဖိပြီးတော့လှည့်ပြီးတော့ကျွန်တော်တို့ one tone ကိုသွားမလား cool tone ကိုသွားမလားကျွန်တော်တို့ပြောင်းလို့ရပါတယ်အဲ့တော့တော်တော်လေးမိုက်ပါတယ်ကျွန်တော်တို့တကယ်လို့ကိုကပိတ်လိုက်ပြီးဆိုရင်ဒီကျွန်တော်ရဲ့မျက်နှာမှာလည်းကြည့်လိုက်ပေါ့နော်ဒီမဲ့ live ပိတ်လိုက်ပြီဆိုတာနဲ့မျက်လုံးကိုအယောင်တွေကတိုက်ရိုက်ထိပြီးတော့ဒါမျက်လုံးပင်ပန်းစီတွေတိုက်ရိုက်ထိတဲ့အတွက်ပို့ပြီးတော့မျက်လုံးထိခိုက်မှုရခိုင်တော့ပြရတယ်။ live bar ကိုဖွင့်ပြီးတော့သုံးမဟိဆိုရင်ကျွန်တော်မျက်လုံးကိုMi monitor အလင်းရောင်ကရောက်တင်တဲ့လောက်မရောက်တော့ဘူးကာဝယ်ထားတဲ့အနေအထားတစ်ခုဖြစ်သွားတဲ့အတွက်မျက်လုံးထိခိုက်မှုတက်တာတယ်ဗျာ။ကျွန်တော်ကိုယ်တိုင်လည်းအခု editing လုပ်တယ်များသောအားဖြင့်ဒီလိုမှောင်တဲ့နေရာညပိုင်းလုပ်တာများတော့ကြတော့ live bar လေးတက်ပြီးလုပ်တဲ့အချိန်မှာတော်တော်အဆင်ပြေလာတယ်။နောက်အင်းကဒါတွေတမိအတွက်စာတင်နေတနေ့ကုန်မိရောင်နေပါပဲရှိလိုလိုက်အနေထားမှာပဲဖြစ်ဖြစ်ကျွန်တော်တို့ကအသုံးပြုခြင်းနဲ့ဟေးဆိုရင်တော့ဒီ live bar လေးတက်ပြီးတော့သုံးလို့ရတယ်ဆိုတော့ sharing လုပ်ချင်တာပါတဲ့ပစ္စည်းတွေကြည့်ရင်တော့ကျွန်တော်အသေးစိတ်ပြပေးပါမယ်ဘူးလေးကိုလည်း unboxing လုပ်ပေးပါမယ်တော်တော်ကိုတက်တက်ရရလေးဖြစ်တယ်ဈေးနှုန်းကကျွန်တော်8000ကျော်ပဲရှိရ8900ပေါ့နော်ကဲတော့ကျွန်တော် unboxing လုပ်ပြီးတော့ပစ္စည်းလေးလည်းပြပေးပါမယ်ကြည့်လိုက်အောင်ပေါ့နော်post တစ်ခုတင်ပြီးတော့ဗျာစာရင်းနဲ့ရေးပြီးတော့ပြောပြလိုက်တာနဲ့စာရင်ဟောဒီလိုအဆင်ပြေပါလားဆိုတာလေးကိုကျွန်တော်တွေ့စေချင်လို့ဗီဒီယိုလေးလုပ်ပေးလိုက်တာဖြစ်ပါတယ်ဟုတ် Mi monitor လိုက်ပါပေါ့နော်ကျွန်တော်တို့ဒီမှာ type C ဂျိုးလေးပါမယ် type C ဂျိုးပါမယ်ပြီးရင်ကျွန်တော်ပြတဲ့ remote control တွေပေါ့နော်သူ့ remote control ကတော်တော်တက်တက်ရဲလေးနဲ့လှတယ်နောက်ဒီကောင်က clip လေးပါဗျာဒီကောင်လေးကိုလှည့်လိုက်ပြီးကျွန်တော်တို့ဒီအောက်မှာတက်ခဲထည့်လို့ရတယ်တက်ခဲကလည်းဝယ်စရာမလိုဘူးထဲမှာတက်ခါတယ်တက်ခဲပါထည့်ပေးပြီးသားအဲ့တော့အဆင်ပြေတယ်ဟုတ်တက်ခဲလေးပါမယ်နောက်ကတော့ကျွန်တော်တို့ဒါကတော့ဒီ monitor မှာချိတ်တဲ့ live bar ပေါ့နော်ဒါကျွန်တော်တို့ကိုချိန်မဲ့ monitor မှာပဲဖြစ်ဖြစ်နောက်ကွန်ပျူတာမှာပဲဖြစ်ဒီလိုချိတ်လို့ရမယ်နောက်တစ်ခုကကြတော့ဒီပေါ်မှာ type C ပေါ်လေးပါမယ်ပေါ့ဒီကမီးပေးတဲ့ထိုင်ခွက်ပေါ့ဗျာမီးပေးတဲ့ခုံထိုင်ခွက်လို့ပြောလို့ရတယ်နောက်ဒီ type C ကျိုးကကြတော့ကျွန်တော်တို့ power bank မှာပဲထိုးပြီးသုံးကွန်ပျူတာက USB ပေါ်မှာပဲသုံးနောက်အိမ်မှာရှိတဲ့ USB charger မှာပဲသုံးမီးကိုပေးလို့ရတယ်နောက်ဒီကောင်ကတော့ကျွန်တော်တို့ဒီ lamp ပေါ့နော်ကျွန်တော်တို့ရဲ့ဒီမျက်လုံးကိုထိမဲ့မီးကိုဖြတ်ပေးမဲ့ light bar lamp လေးပါအားလုံးကကျွန်တော်တို့ metal body လေးနဲ့လုပ်ပြီးတော့တသက်ရဲ့ပေးတဲ့ light bar ကိုကျွန်တော်တို့ကဒီ monitor မှာချိတ်ပြီးရင်ဒီကောင်နဲ့ဒီလိုမျိုးပေါ့နော်ကိုစိတ်ကြိုက် degree လဲနည်းနည်းရှန်နေလုပ်ပြီးတော့လှည့်ပြီးတော့စိတ်ကြိုက် setting ချိန်လို့ရပါတယ်တော်တော်ကိုပစ္စည်းက premium quality လို့ပြောလို့ရအောင်တသက်ရဲ့လေးနဲ့ဘူးပါညာနဲ့လဲလှတယ်သုံးရတာလဲတော်တော်အဆင်ပြေတယ်အဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော်သုံးနေတဲ့ဟာလေးကိုလည်းတစ်ချက်ဒီမယ်ပြပေးအောင်ပါဗျာပြပေးအောင်ဆိုဒီမီးပေါ့နော်ဒီမီးလေးကိုကျွန်တော်ချက်တိန်လုပ်လို့ရတယ်ဗျာဒီလိုချက်တိန်လုပ်လို့ရတယ်ဒီကောင်ကခက်လို့တစ်ချက်နှိပ်လိုက်တဲ့ဟေးဆိုရင်ဒီကောင်ပိတ်သွားမှာတစ်ချက်နဲ့ပြန်ပွင့်တယ်အဲ့အယောင်ပြောင်းခြင်းကြတော့ဖိပြီးတော့လှည့်ရတာဒီလိုဖိပြီးတော့လှည့်လိုက်တယ်ဘယ်ဘက်ကိုလှည့်လိုက်ပဲဟေးဆိုရင်ကျွန်တော်ဒါ one tone ပေါ့နော်အဝါရောင်ပြောင်းသွားတယ်ဖိပြီးတော့ညာဘက်ကိုလှည့်လိုက်ပဲဟေးဆိုရင်ကျွန်တော်တို့ခိုးတုံးပေါ့နော်ဒီအဖြူရောင်ဘက်ကိုပြန်သွားတဲ့အယောင်ပြောင်းပါတယ်အဲ့တော့ချိတ်တက်တာကတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကြိုက်တဲ့နေရာတွေမှာချိတ်ပြီးတော့သုံးလို့ရပါတယ်အဲ့တော့ကိုယ့်ရဲ့တာမိတယ်ပဲကိုက monitor တွေအများကြီးသုံးရတယ်ဟေးဆိုရင်တော့ဒီပစ္စည်းဒီ gadget လေးဟာတွဲသုံးတဲ့ပစ္စည်းလို့ပြောရင်လည်းဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါ